ဆယ်လီဝွန်ပြည်သက်များလုံးမင်္ဂလာပါဆယ်လီဝွန်ပြည်သက်များကိုလည်းဒီနေ့မှာဆယ်လီတွေတင်ဆက်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီတွေတင်ဆက်တွေကိုအမြဲ update ဆောင့်ကြည့်ဖို့ဆိုရင်တော့ဆယ်လီဝွန် channel ကို subscribe လုပ်ပြီးအားပေးကြပါအောင်ရှင်ဒီကနေ့တင်ဆက်ပေးမှာကတော့ စကားဆာမသူမကိုကြီးမြင်လိုက်တဲ့လူမှုတွွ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  ၄၈ဦးကိုလူမှုထုချွန်တစိမ့်တွေပေးအပ်ခဲ့တာပဲဖြစ်ပါတယ်စစ်ကောင်စီကလူမှုထုချွန်စုရှင်းပြခိုင်းရတာ ਨੇ ပသက်ပြီးတရားဆောင်ခိုင်နှင်းကြီးကအခုလိုရင်ဖွင့်လာတာပဲဖြစ်ပါတယ်ခိုင်နှင်းကြီးကနေရဲထိုင်ရင်ကန့်စိုးပြီးအတီကထားပေါက်နေသေးတယ်ဆိုပြီးသူ့ရဲ့ဖြည့်ပြတ်ကိုပြောပြလာတာပဲဖြစ်ပါတယ်တရားဆောင်ခိုင်နှင်းကြီးကတော့လူထုလှုပ်ရှားမှုကြီးမှာအစပိုင်းကတက်တက်ကြွကြွပါဝင်ခဲ့ပြီးလက်ရှိမှာအမှုပညာအလုပ်တွေကိုပဲစက်တိုင်းလုပ်ကိုင်နေတာပဲဖြစ်ပါတယ် ဒီကနေ့ဆယ်လီတွေရဲ့တင်တွေကိုကြည့်ပြီးဆယ်လီရောပြည်သက်များအားလုံးလဲခြေနေကြနိုင်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရည်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဘောချန်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်။